ဘန်းရံမှာကျင်းပတော့ဆက်တဲ့ချိန်မှာမိဘမေတ္တာပရိသေမှာကျင်းပတော့စွန်ကြီးလောင်းဘွယ်ကိုရောက်ရှိနေပါတယ်ခင်ဗျာကျွန်တော်နဲ့အတူလိုက်ပါခံစားကြည့်ရှုပေးပါလို့ပြောပြရစီဆုံးဖုံးမှုအတွက်ပြင်ဆင်ထားတဲ့နေရာဖြစ်ပါတယ်ဒီနေရာကတော့ဓမ္မဆေချာရွတ်နေတဲ့နေရာဖြစ်ပါတယ်ခင်ဗျာဒီနေရာကတော့သင်္ကန်းရောင်းဌာနဖြစ်ပါတယ်ခင်ဗျာအခါကူညီဖို့အတွက်ကျောင်းသားအဖွဲ့ပဲဖြစ်ပါတယ်ခင်ဗျာမရီဟောကြမယ်မန်တပ်ပဲဖြစ်ပါတယ်ခင်ဗျာဒီနေရာတော့အဲ့ခန့်ကျွေးမွေးတဲ့နေရာဖြစ်ပါတယ出问题啊是吧的
ဟုတ်တယ်ပေါ့မြန်မာဗီဒီယိုရိုက်တာပြန်ရအောင်မယ်။ဒါကြီးကတော့လည်းအားပေးပါ။ဒါတစ်ခွက်တိုင်းတစ်ခွက်တိုင်းဘာလဲ။ဒီကနေ့ကတော့ဒီနေ့ကတော့ဒီမိုင်းရေမောင်းလို့ဒါကြီးရောက်လာတယ်။
ပီတိဖြစ်နေတယ်ကမ္ဘာတာဝန်တာပါတယ်နော်။မမျိုးတဲ့ဦးတွေလည်းရှိတယ်၊အတိုင်းဦးတွေလည်းရှိတယ်၊အရာရှိတွေလည်းရှိတယ်နော်။အိုင်းနိုင်ငံကအရာရှိတွေပေးမယ်ပြီးတော့ဒီလိုပီတိဖြစ်နေပါလေ။ဩဒါလို့Thank you.